အားလုံးမင်္ဂလာပါကျွန်တော်ဆရာဒေးဗစ်လာပါဖျားခင်ကြီးစွာကြောင့်ကျွန်တော်ဂျပန်နိုင်ငံသို့ကောင်းမွန်စွာအခုပဲရောက်ရှိပါတယ်လို့ဖျားခင်ပို့ဆောင်ခြင်းကြီးစွာသက်သက်ဖြစ်ပါတယ်ညီကောင်မမတို့နှစ်ဖာနေစာကိုကျွန်တော်အစီအစဉ်မနက်7:00နာရီနေ့စာကိုကျွန်တော်အစီအစဉ်စတော့မှာဖြစ်တယ်ညီကောင်မမတို့ဖျားခင်ပြုမဲ့အမှုတင်များကိုကျွန်တော်ရေခုံကြရအောင်ဖျားခင်ကဒီလိုရအသက်တာကိုပြောမဲ့စကားတွေ
ှာဖြစ်တဲ့အတွက်ကြောင့်ဒီကောင်မောင်မတော်ခုလဲ register လောက်ထားတာလူတော်လေးများနေပြီဒါပေမဲ့ still register မလုပ်ရသေးတဲ့သူများလည်းပဲလာခဲ့ပါအခါတော်လေးချက်သွားမယ်လို့တော့ညာလည်းပဲလာကြပါလာချင်းနဲ့ပြချင်းမတူပဲထူးခြားမှုတွေပြည့်ပြတ်မှုတွေရရှိစေချင်တဲ့ဘုရားသခင်ပြုမယ်အမှုတစ်ထည်မှာကျွန်တော်ပါဝင်ကြရအောင်ဘုရားသခင်ဝိညာဉ်တော်ရဲ့ဖိုင်းလုံးထဲမှာကျွန်တော်စီမျောကြရအောင်ပြတ်ကဖွင့်ပြမှုအရာတွေခံယူပြီးတော့မှ2024ခုလုံးအောင်ရစွာတက်ရှင်ဖို့ကျွန်တော်ပြင်ဆင်ကြရအောင်လို့မကြခင်မှာပြန်လည်းတွေ့ဆုံကြမယ်23 24 25မှာကျွန်တော်လုပ်မယ့်အစီအစဉ်ကိုအားလုံးသိကြပါရောက်စတဲ့ချက်ရှိအောင်ပြုပါစေကြခင်ပြန်လည်းတွေ့ဆုံကြပါ